Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ညကြိုဆိုလိုက်ပါခင်ဗျာယနေ့မှာကျွန်တော်ရဲ့ Channel တွေကိုရောက်ရှိလာသူရောက်စီတိုင်းအဆအဆအရာရာအစီအပြေကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့အခုကျွန်တော်တိဆက်ပေးချင်တဲ့သတင်းလေးတွေပါเนาะဒီ BGF Search တူကပါเนาะကျွန်တော်တို့ဒီကရင်တော်လိုင်းခေါင်းဆောင်တယောက်ဖြစ်တဲ့ဒီဗိုတာဘောပေါ့เนาะဗိုတာဘောကို Sniper ဆယ်လက်လက်ဆောင်ပေးလိုက်တယ်ဆိုတဲ့သတင်းလေးရေပေါ့เนาะဘာကြောင့်ပေးရတာလဲပေါ့เนาะဆိုတဲ့အကြောင်းလေးတွေရှင်းပြထားတယ်ရဲဘော်ရှန်လေးရဲ့ဗီဒီယိုရဲ့နောက်မှာကျွန်တော်တို့ဒီ Facebook ကိုပေါ့နော် VPN ခံပြီးကြည့်လို့မရအောင်လုပ်တဲ့လက်သက်သေးခံပေါ့နော်သူပြောထားတယ်ဒီ Facebook ကသူတို့အတွက်ပေါ့နော်ဘယ်လောက်ထိကြောက်စရာကောင်းလဲပေါ့နော်ဒီစကားစားဘက်ကလူတွေပေါ့နော်အဲ့ဒီအကြောင်းကိုသူပြောထားတဲ့ဗီဒီယိုဖိုင်ကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့အရင်ဆုံးကျွန်တော်တို့ဒီ BGF ကောင်းဆောင် Search သူက Voter Box ကို Sniper Cell ပေးတဲ့တဲ့နဲ့ပတ်သက်ပြီးပေါ့နော်ဘာတွေလဲဘာကြောင့်ပေးတာလဲဆိုတဲ့အကြောင်းကိုကျွန်တော်တွားပြီးမှ reaction လုပ်ကြည့်လိုက်အောင်နော်ပြင်းနေအတွင်းမှာရှိတဲ့ BGF ခေါင်းဆောင်စောချစ်သူအခုလက်ရှိသူ့ရဲ့ထူးခြားတဲ့အကြောင်းအရာတွေကိုကျွန်တော်ဒီကနေ့ထုတ်ပေါ်ပြောဆိုသွားမယ်ဗျဟုတ်ပြီသူဘာတွေလုပ်နေလဲပြီးတော့သူဘာတွေကြိတ်ကြံနေတာလဲသူကကင်းပြင်းနေအတွင်းထဲမှာကိုပိုင်အုပ်ချုပ်ခွင့်ရဒေတာပေါ်ဆောင်ခြင်းပါဆိုတော့ဒီကိုပိုင်အုပ်ချုပ်ခွင့်ရဒေတာပေါ်ဆောင်ဖို့အတွက်လဲသူတစ်နှစ်ကြာကြာကြိတ်ကြံနေတယ်လို့ကျွန်တော်တို့ဒီကနေ့သိရှိရပါတယ်ပြီးတော့နောက်ထပ်ထူးခြားတဲ့သတင်းအဲ့ဒီသတင်းကလည်းပဲကျွန်တော်ကို၌တော့အောကြတဲ့သတင်းအဲ့တော့ဘာလဲဆိုတော့ဒီကကောင်းဆောင်ဆော့ချစ်သူကစနိုက်ပါဆက်လက်ကိုကျွန်တော်တို့ဗိုတာဘောကိုလက်ဆောင်ပေးတယ်ပေါ့ဗျာအဲ့တော့ကော်ပလာကော်လန်ရဲ့စကြောင်းမှုကော်လာကော်လန်ရဲ့ရေးကြီးဆုံးပုတ်ကိုအခုလက်ရှိပြည်သူအားလုံးကလည်းလေးစားတန်ဖိုးထားရတဲ့ဗိုတာဘောကိုသူဘာကြောင့်စနိုက်ပါဆက်လက်ပေးခဲ့ရတာဆိုတော့သူရဲ့ရည်တည်မှုကကင်းပြည်နယ်မှာဘလို့ရှိနေတယ်အဘီဂျီယက်ဆော့ချစ်သူစိတ်ဝင်စားစံနော်ဟုတ်ပြီဒီကဆော့ချစ်သူကအခုအချိန်မှာအချို့ကလည်းခံမှန်းတာကဒါပေါ့နော်ခြံခွာထိုင်နေတယ်အချို့ကလည်းပဲသူကရှေ့တိုးလို့လည်းမရနောက်ဆုတ်လို့လည်းမရပြောချင်တာကအကျံဘက်ခေါင်းဆောင်မင်းအောင်လှိုင်ကိုလည်းချော့ပေါင်းနေတယ်ကရင်ကိုလည်းချော့ပေါင်းနေတယ်ပြီးတော့ပြည်သူ့ကဝေးတပ်ဖွဲ့ဝင်တွေစစ်ကြောင်းတွေကိုလည်းပဲချော့ပေါင်းနေတယ်လို့လည်းကျွန်တော်တို့ထပ်ပြီးတော့သိကြရပါတယ်ဟုတ်ကဲ့ပါဘလို့ပဲပေါင်းနေပါစေဘလို့ပဲချော့နေပါစေကျွန်တော်တို့ပြည်သူ့ကဝေးတပ်ဖွဲ့ဝင်တွေခံရတာကသမိုင်းမှကြံရစ်နေခဲ့ပါပြီဆိုတော့ဟုတ်တယ်သူကကိုမိုင်အုပ်ချုပ်ခွင့်ရဒေသကိုပေါ်ဆောင်ခြင်းနဲ့ဆိုတာကလည်းသူ့မှာအကြောင်းအရာတွေအများကြီးရှိနေပါတယ်ကျွန်တော်ကသူကကိုပိုင်တက်မတော်ပါဗျာ။ဟွာကိုပိုင်အုပ်ချုပ်ခွင့်ရဒေတာကိုသူကြာ။ဆိုတော့ဟိုဘက်ကတော့တရုတ်ကကြောထောက်နောက်ကန်ပေးထားတယ်။ပြီးတော့ဒါပေါ့နော်လက်နက်ကင်ထားတဲ့တရုတ်စကားပြောတော်သူများလက်နက်ကင်ပြီးတော့တရုတ်ဘာသာတရုတ်ချင်းချင်းမှုတရုတ်ထုံနှန်းအစင်လာတွင်နဲ့ဒါပေါ့နော်ဒါသွာလာနေတဲ့အဖွဲ့အစည်းအကြောင်းတွေကိုလည်းကျွန်တော်အရှိဗီဒီယိုကလစ်တစ်ခုမှလည်းကျွန်တော်ပြောခဲ့ပြီးပါပြီ။ဆိုတဲ့အခါကျတော့သူကတော့ဒါတရုတ်ရဲ့ကြောထောက်နောက်ကန်ရမလား။ဒါမှမဟုတ်ဘသူရဲ့ကြောထောက်နောက်ကန်နဲ့သူကကိုပိုင်အုတ်ချုပ်ခွင့်ရဒေတာကိုပေါ်ဆောင်ပြီးတော့ကိုပိုင်အုတ်ချုပ်ခွင့်ရဒေတာမှာကိုပိုင်တက်ကြီးကိုတီထောင်မလဲပေါ့ဗျာဆိုတော့ဒါကတကယ်ကိုစိတ်ဝင်စားဖို့ကောင်းနေပါလေလက်ရှိအချိန်မှာအချို့ဒါပေါ့နော်ဒီတငန်းကြီးနောင်ပေါ့ဗျာတငန်းကြီးနောင်မှာရှိတယ်ကျွန်တော်တို့ပြည်သူ့ကော်ဝေးတပ်ဖွဲ့ဝင်နေတဲ့တငန်းကြီးနောင်မှာအရင်တော့ကတက်ဆွဲခဲ့တဲ့ကျွန်တော်တို့ဗိုတာဘောကလည်းပဲတငန်းကြီးနောင်ကနေပြီးတော့နောက်ဆုတ်ပေးခဲ့ပါပြီဘာကြောင့်သူနောက်ဆုတ်ပေးခဲ့ရလဲတငန်းကြီးနောင်ပြီးတော့356 35ခွန်အားရှာတရားဖြစ်အရှိမကျွန်တော်ပြောနေခဲ့ပြီးသားပြီးတော့နှစ်ခွန်ကစသည်အဖြစ်ပေါ့ဗျာဟောတော့တငန်းကြီးနောင်356 35ခွန်အားနေပါအကုန်လုံးတက်ဆုတ်ပေးခဲ့တာဘာကြောင့်တက်ဆုတ်ပေးတာလဲဆိုတော့ဒါတွေကကျွန်တော်တို့စဉ်းစားဖို့ကျွန်တော်တို့ကောင်းနေပါပြီကျွန်တော်မိဘတွေသိရှိဖို့ကျွန်တော်ကဒါတင်ပြခြင်းဖြစ်တယ်ဗျဟုတ်ပြီဗိုတာဘောကိုစနိုက်ပါဆက်လက်သူဘာကြောင့်ပေးတာလဲဒီသူကဝေရင်တပ်ဖွဲ့ဝင်စစ်ကြောင်းတွေကိုသူတကယ်ကိုစေနာပါပါနဲ့ဒါသူကဒါထောက်ပံ့တာလားထောက်ပံ့မယ်ဆိုလည်းပဲလက်နက်ဆယ်လက်ဆိုတာတော့မလောက်ဘူးပေါ့ဗျာဆိုတဲ့အခါကျတော့သူတို့ရရှိတာတာအများကြီးပေါ့ဗျနှစ်ခွန်ငါးမှာရရှိတဲ့လက်နက်တွေကနည်းမှမနည်းတာပေါ့ဗျာဆိုတော့ကျွန်တော်ကသတိရလို့ပြောပါအောင်မယ်ဂျမ်ဘတ်စ်ခေါင်းဆောင်မင်းအောင်လှိုင်ကငါရဲ့စစ်တီတွေကိုပြန်ပို့ပေးငါရဲ့လက်နက်တွေကိုပြန်ပို့ပေးဆိုတဲ့အချိန်မှာလည်းပဲ तू ကအကြမ်းဖက်တပ်ဖွဲ့ဝင်တွေကိုသူကို၌ပြန်ပို့ခဲ့တာပါပြီးတော့လက်နက်တွေကိုလည်းသူကို၌ပြန်ပေးခဲ့တာပါဆိုတော့အဲ့ဒီမှာအာတာဖြေတဲ့အနေနဲ့အဲ့ဒီမှာချော့တဲ့အနေနဲ့များလားဒါကျွန်တော်တို့ကော်ပလာကော်လန်ကဗိုတာဘောကိုစနိုက်ပါဆယ်လက်ပေးတာလားဆိုတာကိုကျွန်တော်တို့စဉ်းစားကြပါမယ်ဆိုတော့ကရင်ပြည်နယ်မှာကရင်အင်းကြီးအတိုင်းပါပဲဂျိုးတွေအလွန်ရှုပ်ထွေးတော်တော်ရှုပ်နော်ကရင်ပြည်နယ်ကအမှန်ကခတ်နေပါတယ်ဒါဆိုရင်နောက်ဆုံးသတင်းတစ်ပုဒ်ကိုအတူတူကြည့်ကြည့်အောင်ပါနောက်ဆုံးမှာတော့ပကံပြည်နယ်မှာထီးလို့မင်းလို့ဖျားဟုတ်ပြီဒီဖျားကိုမင်းအွန်လိုင်းသွားပြီးတဲ့နောက်မှာပကံပြည်မှာရှိတဲ့ကျွန်တော်တို့ဗိုလ်ချုပ်ဂျေးယုတ်ထုကိုပကံမျိုးသစ်ပေါ့ဗျာပကံမျိုးသစ်မှာရှိတဲ့ဗိုလ်ချုပ်ဂျေးယုတ်ထုကိုအခုဖယ်ရှားခံလိုက်ရပါပြီဇွန်လတရက်နေ့ဒီနေ့မနေ့လည်းကျွန်တော်တင်ဆက်ထားတယ်နော်ဝင်းကျင်မှာပဲလူမသိသူမသိဖေးရှားခဲ့တာဆိုတော့လူမသိသူမသိဘာကြောင့်အကြောက်တရားတွေရှိနေတာလဲလူမကြည့်သူမကြည့်ညာကြီးတကောင်ပေါ့ဗျညာကြီးတကောင်ကြော်လူကြီးအိတ်တဲ့အချိန်မနဲ့တနာကြီးကြီးမှာ
်ဒါဗိုလ်ချုပ်ဂျေအုပ်ထုကိုဖယ်ရှားခဲ့တယ်လို့ကျွန်တော်တို့ဒေသခံပြည်သူတွေကပြန်လည်သိရှိခဲ့ရပါတယ်ဆိုတော့မင်းအောင်လှိုင်ကဘလောက်ထိအခြေအနေဆိုးလဲဆိုတော့ကျွန်တော်ဒီကနေ့ပြောပြမယ်ဗျဟုတ်ပါတယ်ဗျပကံမှာမင်းအောင်လှိုင်ကျိန်စာတိုက်ပွဲဆိုတာလေကျွန်တော်ရဲ့မိဘတွေသတိရအောင်မထင်ပါနဲ့မင်းအောင်လှိုင်ကျိန်စာတိုက်ပွဲလုပ်ခဲ့တဲ့နေရာကိုမင်းအောင်လှိုင်ကအဲ့ဒီနေရာကိုမရမကရှာပြီးတော့အဲ့ဒီနေရာမှာရကြသွားခြေခဲ့ပါသေးတယ်ကဲနော်လာပြီရကြခြေရင်းနဲ့ပဲ तू ကဒီလိုဖျက်ဆန်းခဲ့တာပါဆိုတော့ तू ကထီးလို့မင်းလို့ဖျားကို तू လာတယ်ဆိုတော့ကလည်း तू ကမင်းဖြစ်ချင်တာဟုတ်ဗျပြောချင်တာကထီးလို့နေတဲ့အချိန်မင်းလိုနေတဲ့အချိန်မျိုးဆိုတာမျိုးကို तू ကဒါဘယ်လိုလုပ်မနော်ဒါအရှိခေဆက်ဆက်အိုးအရှိမှလည်းပဲအချမ်းဘက်ခေါင်းဆောင်နေကသူတို့တွေကထီးလို့မင်းလို့ဖျားကိုလာကြတယ်ဆိုတာကိုလည်းကျွန်တော်တို့သိရပါတယ်ဆိုတော့ထီးလို့မင်းလို့ဖျားရဲ့တမိုင်းအချင်းလေးကိုလည်းနည်းနည်းလေးပြောပြချင်ပါတယ်ကြည့်လို့မင်းတို့ဖះကနေရပရိစီသူမင်းကြီးကဒါပေါ်တော့သူထီးနှံဟိုဖြစ်တဲ့အချိန်မှာထီးနှံလွှဲတဲ့လွှဲကျင်တဲ့အချိန်မှာသူ့ရဲ့သားတွေရဲ့အလယ်မှာဒါထီးမြူကိုစိုက်ထူပြီးတော့ပေါ့နော်သူကအထိတ်ချံဝင်ပါတယ်ပြီးတော့ဒီထီးမြူရင်းဝါတဲ့သူ့ရဲ့သားကိုသူထီးနှံလွှဲပြီးမယ်ပေါ့ဗျာဒါနဲ့ပဲဒါသားတော်တပါးဘက်ကိုဒါဒါဒီထီးတော်ကရင်းသွားတယ်ဆိုတဲ့အခါကျတော့အဲ့ဒီအချိန်မှာဒါကြောင့်လည်းပဲထီးရလည်းလိုတယ်ပြီးတော့မင်းရလည်းလိုနေတဲ့အချိန်အဲကြောင့်လဲထီးလို့မင်းလို့ဖျားလို့ချီလို့မင်းလို့သူကသူ့ရဲ့နာမည်ကိုကျွန်တော်တို့တွင်စေခဲ့တာပါဆိုတော့ဒါလေးကသူ့ရဲ့တမိုင်းချင်းလေးပါဗျဆိုတော့အခါကျတော့လက်ရှိအချမ်းမဲ့ခေါင်းဆောင်မင်းအောင်လှိုင်ကဒါပကံကိုလာတယ်ပြီးတော့ရေရရာကိုခြေတယ်ပြီးတော့ကျွန်တော်တို့ပြည်သူတွေချိန်စားတိုက်ခြားတဲ့နေရာကိုမရမကရှာပြီးတော့ရေကြခြေခဲ့တာနော်ပြီးတော့လက်ရှိဒါတိုက်ပွဲတွေမှာကြာရှုံးနေတဲ့အားတွေကိုသူကရေကြခြေရင်နိုင်မလားဆိုတာကိုလည်းအချိန်ချင်းပြန်ပြန်လုပ်နေတာကိုလည်းကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဗျဒါကြောင့်မှကျွန်တော်တို့ဒီကနေ့မှတော့ကျွန်တော်တို့ဘဘဦးတင်ဦးနဲ့ចန်ရစ်သူသူ့ရဲ့ဇနီးပြီးတော့သားတဦးသူ့ရဲ့မြေတဦးမြစ်တဦးနဲ့တူကျွန်တော်တို့ラインတပီလုံးနေမှာမကတာတကွာလုံးမှာရှိတဲ့ဓမ္မဘတ်တော်သားတွေအားလုံးကထပ်တူဝမ်းနဲ့ကြည်ကွဲပါကြောင်းဒါပြောချရင်းနဲ့ဒီကနေ့ရဲ့ဗီဒီယိုကိုကျွန်တော်အဆုံးသတ်ချင်ပါတယ်။ကဲဒါကတော့ရဲဘော်ရှန်လေးပြောတဲ့ဗီဒီယိုပေါ့နော်။အဲ့တော့ဗိုတာဘော့ကိုဆော့ချစ်သူကဒီစနိုက်ပါဆက်လက်ပေးတယ်ဆိုတဲ့ဟာပေါ့နော်။သတင်းကြီးဒီမှာလဲတက်လာမှထင်ပါတယ်နော်။တက်လာတဲ့ခါကျရင်လည်းဘယ်လိုမျိုးကြောင်းလဲဆိုတာကိုသူတို့အင်တာဗျူးမှာပေါ့နော်။အဲ့ကြမှာကျွန်တော်ထပ်ပြီးတော့အသေးစိတ်သိရတာပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီကျွန်တော်တို့ Facebook ကို copy paste နေဖြုတ်လိုက်တဲ့ကိစ္စပေါ့နော်တရားခံပေါ့နော်အဲ့သူဘာတွေပြောထားဆိုတစ်ချက်လောက်သွားကြည့်လာ Facebook ဗျာကဲဒီတရားပါနော် Facebook နဲ့ပတ်သက်ပြီးဒီနေ့ဒီဆုပ် copy paste အနေပိတ်လိုက်တဲ့သဘောမျိုးရှိတယ်ပေါ့ဗျာပိတ်လိုက်တော့ copy paste အနေပြောင်းလဲအသုံးပြုကြဖို့လုံးဆောင်နေတာမျိုးတွေရှိတယ်တချို့ဒီတက်မတော်ဘက်ကိုထောက်ခံအားပေးတဲ့သူတွေကပဲအဲ copy paste ပြောင်းလဲအသုံးပြုဖို့လုံးဆောင်တာမျိုးတွေလည်းတွေ့ရအဲ့ဒါကမလုံးတင်ဘူးမလုံးအပ်ဘူးကိုယ့်ဘက်ကိုတုံးကျင်တော့တုံးနေရင်တော့တုံးအဲ့ဒါပါလေတရားမဝင်တဲ့အလုပ် VPN တုံး Facebook ကို VPN တုံးတာတရားမဝင်နေလားဘယ်လိုလဲမသိနော်ဥပဒေထုတ်တာလားမသိနော် Facebook နဲ့ပတ်သက်လို့ကျွန်တော်တို့ကပြောပြအောင်ကျွန်တော်တို့ဒီနိုင်ငံတော်အဆင့်ပေါ့ဗျာဝန်ကြီးဌာနအဆင့်ပေါ့နော်သတင်းဘွဲတစ်ခုမှဒီသတင်းမီဒီယာတွေကိုလည်းဖိတ်တယ်ဒါကျွန်တော်တို့တွေတက်ရောက်ဆွေးနွေးကြကျွန်တော်တို့ကဒီ Facebook ရဲ့ပြဿနာကိုကျွန်တော်တို့ကဆွေးနွေးတင်ပြ Facebook ရဲ့ပြဿနာကိုဆွေးနွေးတင်ပြရဆို Facebook ကိုပိတ်တာကျွန်တော်တို့မဟုတ်ဘူးเนาะ Facebook ကိုပိတ်ရမယ်လို့ကျွန်တော်တို့ကပြောတာဟာအဲ့ဒီမှာတချို့ဌာနဆိုင်ရာဘက်ကလူတွေကဘယ်လိုဆွေးနွေးလဲဆိုတော့เนาะဒါကျွန်တော်ချင်းချင်းနေเนาะဘယ်ဆွေးနွေးပွဲကဘယ်သူဆွေးနွေးတာပါကျွန်တော်ဒီလိုထက်မပြောပါဘူးเนาะအဲ့ဒီမှာဒီပြည်ပြမိစ္ဆာတွေကဒီ Facebook ပေါ်ကနေလှုံ့ဆော်နေတယ်ဒါကိုကျွန်တော်တို့ကပိတ်ကိုပိတ်ရမယ်ကျွန်တော်တို့ကဆွေးနွေးတင်ပြအဲ့မှာဒီနိုင်ငံတော်အဆင့်ရှိတဲ့ပုဂ္ဂိုလ်တယောက်ကလည်းရန်သူရှိတဲ့နေရာမှာတိုက်ရမယ်ဟောနောက်တယောက်ကလည်းအဲ့ဌာနဆိုင်ရာဘက်ကတယောက်ကလည်းအဲ့ဒီသဘောမျိုးပဲထပ်ပြီးဆွေးနွေးဟုတ်ပြီရန်သူရှိတဲ့နေရာမှာတိုက်ရမယ်ဆိုရင်အစိုးရကအဲ့ဒီ Facebook ကိုပိတ်ပါတယ်လို့မပြောနဲ့မပိတ်နဲ့ဒီတိုင်းပဲထားလိုက်ဟုတ်တယ်မလားကျွန်တော်ပြောတာအစိုးရကဒီ Facebook ကိုပိတ်ထားတယ်လည်းပြောသေးတယ်ဒီရန်လူရှိတဲ့နေရာမှာတိုက်ရမယ်ဆိုတော့အဲ့ဒီလူပြောတဲ့လူတွေရဲ့ပါဇက်ကဥပဒေကိုလေးစားလိုက်နာသေးသလားချင်းချင်းနေနော်ဒါတစ်ချက်နော်ဟုတ်ပြီရန်လူရှိတဲ့နေရာမှာတိုက်ပြီအခုလဲကျွန်တော်တို့လဲ Facebook တုံးနေတယ်ပြောမယ်ဆိုရင်အဲ့ဒါတရားမဝင်သူတို့ကြခိုးတော့တယ်နော်တုံးနေတယ် Facebook ပေါ်ကကျွန်တော်တို့သတင်းလေးတွေရသမျှတင်နေဒါပေမဲ့ကျွန်တော်တို့တင်တဲ့သတင်းတပတ်မကြောင်တပတ်မခံဘူးကျွန်တော်တို့ page တစ်ခုဖွင့်လိုက်တယ်တပတ်မခံဘူးအကောင့်တစ်ခုဖွင့်လိုက်တယ်တပတ်မခံဘူးကဲနော် Facebook ပေးရတဲ့အကြောင်းရင်းသိရပြီနော်သူတို့ဘလိုပဲ page တွေဖွင့်ဖွင့်ဘလိုပဲလုပ်လုပ်ခဏနဲ့ပြတ်သွားပါဘောနော်ရုပ်တောင်တင်လို့မရအောင်နော်ဇော်ဘိုးဟင်းတို့ဆိုရုပ်တင်လို့မရဘူးအောင်မင်းတို့ဆိုရုပ်တင်လို့မရသူတို့ရုပ်ကိုဒီ Facebook ကသိတယ်ဘောနော် AI ကတခါတည်းမှတ်သားထားတယ်သူတို့ရုပ်တက်လာပြီဆိုတော့အဲ့ဒီ page ကပြဿနာတက်တာပဲကျွန်တော်တယောက်တည်းအပိတ်ခံနေရလို့ပြောတာမဟုတ်ဘူးတခြားသောပြည်တွင်းသတင်းဌာနတွေမေးကြည့်ဒီတိတဲ့ပဲမေးကြည့် MP တဲ့မေးကြည့်
သူတို့ Facebook စာမျက်နှာတွေရှိသေးလားဘယ်နေရာခံလဲဖွင့်ကြည့်ကျွန်တော်တို့အကောင့်တွေကျပြီဆိုရင်နော်ကျွန်တော်တုံးနေတဲ့အကောင့်ရောတခြားကျွန်တော်တို့စီကတုံးနေတဲ့သူအကောင့်အတဲလိုက်ကျသွားတာတည့်ရက်တည်းတစ်ချိန်နဲ့တစ်ပြိုင်နဲ့ကဲနော်ဟလာဒီဆိုးရွားက control လုပ်နိုင်တာမဟုတ်ဘူးပြည်ဖြတ်မိစ္ဆာတွေက control လုပ်နေတာကျွန်တော်ပြောဟောချိုးနော်နော်အစိုးရက control လုပ်နေတာမဟုတ်ဘူးလေဒီကို Facebook လေးတောင် control မလုပ်နိုင်ဘူးလားဟုတ်လားဒီ platform ပေါ်မှာ playground ချိန်ထိုးဖို့ကျွန်တော်တို့ page တွေလည်းပဲဖတ်ချင်တယ်ဒီလိုလေရေးလုံတော်ပြီးရေးလုံးချန်ဖန်ပြီးရေးအဲကျွန်တော်တို့ကလည်းအဲလုံးချန်ဖန်ပြီးရေးနေပါလေလို့ထောက်ပြပြောဆိုမယ်ဒါဆိုရင် playground ကြီးဗျာအခုကကျွန်တော်တို့ရေးတာကိုကျွန်တော်ဖတ်ချတယ်ပိတ်ပစ်တယ်အသူတို့ကျတော့ရေးချင်တယ်ရေးနေတယ်ဥပမာဓာတ်ပုံတစ်ပုံဓာတ်ပုံတစ်ပုံဗဒတ်တက်တဲ့ဓာတ်ပုံတစ်ပုံကိုကျွန်တော်တို့တင်ဖတ်ချခံရအဲ့ဒီပြည်ပြမိစ္ဆာတွေတင်တဲ့ဟာဖြတ်ချမခံရဘူး။ကွန်မြူနတီစကန်ဒတ်ဆိုတာလေသူတို့တတ်မှတ်ချင်တယ်လို့တတ်မှတ်နေတာ။အဲ့ဒီဒီနိုင်ငံတော်အဆင့်ရှိတဲ့ပုံကိုယ်တွေကဒါကိုမမြင်မဲနဲ့သူတို့ကသူတို့ Facebook တုံးနေရရင်ကိုသူတို့ကကျေနပ်နေတဲ့သဘောဖြစ်နေ။အဲ့လိုမှထပ်ပြောအောင်မယ်။တာဝန်ရှိသူတယောက်ကလည်းဒါကိုမသိပါဘူးတဲ့။ဟော။အဲ့လွဲသွားပြီ။နိုင်ငံတော်ကပိတ်ကိုပိတ်ထားတာ Facebook ကိုပိတ်ထားတာ။ပိတ်တာတော့မပိတ်ပါဘူးလို့ပြောတော့အဲ့မှာဥပဒေနဲ့လုံးလုံးဆန့်ကျင်ဘက်ကြီးဖြစ်နေ။အဲ့တော့ဗာလေဒီ Facebook ကဒီ share link တွေပျော်ပါဖို့ share link တွေဖလန်းဖလန်းထားဖို့ထားပေးထားတာလားပျော်စေချင်တာလားကျွန်တော်ဒါနဲ့ဆက်ဆက်ပြီးတစ်ဆက်တည်းပြောမယ်နော်။အဲ့တော့ဒီ Facebook ပေါ်မှာ share link တွေကဖေးတော့မောင်းတော့ပြောတာတွေဒီလူတွေကကြည့်။ဟောသူတို့ like တွေရပေါ်လာလို့ဖြစ်နေတယ်။နာမည်တွေကြီးဟုတ်ဘူးမူရီတာပွားတယ်ကျွန်တော်ကမူရီတာဒါပေမဲ့ဆိုးမူရီတာပွားရင်တက်မပြောနဲ့လေယူစီကောင်းကျိုးကဒီဆယ်လီလုံနေတဲ့ဟာတွေဖလန်းဖလန်းလုံလို့ရတယ်ဟုတ်ပြီဒါသူတို့အတွက်ကောင်းကျိုးသူတို့လှုပ်ရှားလို့ရတယ်ဟုတ်ပြီအဲ့ဒီ Facebook ကိုအသုံးပြုပြီးတော့ဒီပြည်သူလူထုကိုနိုင်ငံရေးမှိုက်တိုက်နေတယ်ပြည်သူလူထုအတိမားအမြင်မှဖြစ်အောင်လုပ်နေတယ်အခုယနေ့တွေ့ကြုံနေရတဲ့ရွှေဈေးငွေဈေးမတိမငြိမ်မှုဖြစ်အောင်လုပ်နေတာဒီ Facebook platformပြည်သူလူထုကိုလိမ်လည်နေတာကဒီ Facebook platform နော်လောက Facebook ကိုတော်တော်မကြည့်အခဲမကြည့်ဘူးဖြစ်နေနော်အဲလဲကိုယ်တိုင်ကလည်းငွေလိုနေတယ်ဒီကလည်းလွယ်လွယ်ကူကူချေးလို့ရမယ်လို့ပြောတယ်ဘွားဆိုသွားနေပြီးတော့ချေးလိုက်ပေါ့ချေးတာက5000ဆက်5သိန်းမကြည့်ဘူး10သိန်းမကြည့်ဘူးဟောအဲ့ဒီပြဿနာလေနိုင်ငံတော်ကရှင်းနေရတယ်မလားကျွန်တော်ပြောတာအဲ့ဒီပြဿနာတွေလည်းနောက်ဆုံးနိုင်ငံတော်ကပဲရှင်းနေရမှာလားအခုငွေသိရွှေသိပြိပခါတွေဘယ်ကနေလုံးလဲဒီ Facebook ကနေပဲလုံးလေနေလည်းမှုတွေဘယ်ကလုံး Facebook ကပဲလုံးလေအဲ့ဒါ playground မဟုတ်ဘူးနော်သူတို့ပဲလုံးတာနော်ဒီပြည်သူတွေဒုက္ခရောက်ပြီးတော့ဒီ online ကိုစဉ်းစားလို့မရအောင်ပေါ့နော်အာရုံစိုက်လို့မရအောင်သူတို့ပဲဒီကိစ္စတွေလုံးနေကြနော်အခုပြောတဲ့ပုံစံသူတို့မလုပ်တယ်လို့လုံးနေအဲ့ဒါ playground မဟုတ်ဘူးလာ Telegram လာလာခစ်တက်ကလည်းရေးအဲ့မှာလှုပ်တော့ပြီးတော့ပေါက်ရပေါက်ပန်းသေးတွေရေးဟောအားပြေလို့ BBC တို့အော်အဲ့မှာလူမျိုးနိုင်အော်ဒါကျွန်တော်တို့ကလူမျိုးနိုင်ပါလို့လူမျိုးနိုင်နဲ့လှုပ်ရှားနေပါတယ်လို့ကျွန်တော်တို့ကလည်းပြန်ပြောမယ်အဲ့ဒါ playground Facebook မှာမနိုင်တော့ playground လက်စိန်ခေါ်တာပေါ့နော်ဒီ social media တွေကတော်တော်လေးကိုတော့စဉ်းစားဖို့ကောင်းပါနော်ရတယ် Telegram မှာလားအစိုးရကလည်းထိန်းချုပ်မတော်ဘူးသူတို့လည်းထိန်းချုပ်အောင်မလည်းမရှိဘူးအဲ့မှာ level ပဲအဲ့ဒါမျိုးကို playground နော်အားနိုင်ငံတော်အဆင့်ไอ้เลยโอ้บ่บาสกาหนัวยะปลีกรองปลีกรองเนี่ยပြောနေတယ်လူတွေပြောတာသူတို့အဲ့လိုမျိုးတာလက်ရည်သူချချင်တာပေါ့နော်လက်ရည်သူချချင်ဆိုနေတော့လဲတနက်တော့မပြင့်နဲ့ဒီ PDF လဲတနက်မကင်ဘူးရှင်းမဲထိုးကြမလားအားလုံးအဲ့လိုလုပ်ကြလေအဲ့ဒါဆို Facebook လဲတုံးစရာမလိုတော့နေတော့လက်နဲ့အကျဉ်းအနိုင်ကျင့်နေလို့เนาะဒါမှမဟုတ်ဆိုရင်ပွဲရပြီးတာကြာပြီဒါလည်းမရှိတော့ပါဘူးကိုကလင်းရင်လေးပဲကြံတော့တာ Facebook ကปลีกรองမဟုတ်ဘူး Facebook ကဒီပြည်သူတွေရဲ့ဘန်တာကိုอยู่พี่တော့ဒီနီဘိန်းတွေကသူတို့ချုပ်ကင်ထားပြီးဒီခင်ဗျားတို့ဒါကိုတီးကဲပြည်သူတွေရဲ့ပတ်စံယူပြီးမချုပ်ကင်ထားပြီးတဲ့ဘာတွေပြောနေလဲမသိဘူးเนาะဟိုပြန်ကြားရေးက website ဖွင့်ပြန်ကြားရေး page ဖွင့်လို့ရတပတ်ကြော်ဝိုင်းကျွန်တော်လာပြီးတော့လှုပ်လိုက်လို့အောင်ပြောခြင်းပြီးတယ်ကဲเนาะသူတို့တီးရေเนาะသူတို့ရဲ့ဥစ္စာတွေသူဘာသူတို့ကလိန်ညာတွေဟုတ်เนาะသူအလိန်ညာတွေမဟုတ်မကတွေတင်တော့ Facebook ကဘန်းတာပေါ့မရဘူးလေတပတ်ပဲတပတ်ကြော်မခံဘူးအကုန်လုံး MRTV တို့ဘာလို့အကုန်လုံးဖြတ်ချထားတာလေ website link ကိုတော့အဲ့ဒီ Facebook ကဘန်းထားတာကျွန်တော် website link လည်းဘန်းတယ်အဲ့တ
တမန် website link တွေလည်း ban တယ်ပြန်ကြားရေး website link လည်း ban တယ်အဲ့ဒီလောက်ထိလုပ်ထားတာအဲ့တော့ဒီ Facebook ကလုံနေတာမဟုတ်ဘူးဒီ Facebook ကိုငွေပေးထားတဲ့ညီပိန်းတွေကလုံနေတာဟာအဲ့ဆိုရင်တော့ဒီငွေပေးတိုင်းလုံလို့ရတယ်ဆိုသူတို့က budget ပို့တောင်းသေးရလိမ့်လို့လေနော်အဲ့ဒါမလုံနိုင်ဘူးမလုံနိုင်ဘူးလားရေချင်းမရှိဘူးလားမသိဘူး Facebook တင်းမှာကညီပိန်းတွေတွားကိုင်းနေတာဒါကိုမြင်အောင်ကြည့်လိုက်ဦးအဲ့ပြီးတော့မှအဲ့ဒါမျိုးတွေမရှိတော့ဘူးဒီကောင်တွေကအဲ့ဒါမျိုးလုံနေတာမရှိတော့ဘူး။အဲရေးသူတို့ဘလာဘလူးဘလူးမတ်ကြီးနဲ့ပဲရေးရေးဒဲလူးမတ်ကြီးနဲ့ပဲရေးရေးအဲကျွန်တော်တို့ကဘာမှတ်မှမလို့ကျွန်တော်တို့ကကျွန်တော်တို့လွတ်လွတ်လပ်လပ်ရေးနေ။အဲ့ဒါ playground အဲ့ဒီလိုတိုက်လို့ရရင်ကောင်းတယ်။အဲ့ဒီလိုတိုက်လို့မရဘူး။ပိတ်တယ်။ပိတ်တယ်ဆိုရင်လည်းတိတိကျကျပိတ်ရမှာ။တကယ်ဥပဒေချိုးမိုးရေးကိုလိုလားတဲ့လူတွေကလည်းသုံးမင်းတို့သုံးနေတယ်ဆိုရင်သုံးအဲ့ဒါဥပဒေချိုးဖောက်ပြီးတော့သုံးနေတာ။စဲလီတွေကိုလမ်းဖွင့်ပေးတာ။ဖွင့်ပေးလို့ရတယ်ဖွင့်ပေးမယ်ဆိုရင်အခုလုံးဖွင့်ပေးလိုက်ဒီပါအခုဘာမှမဘူးပြခံတယ် Facebook ကိုပြန်ဖွင့်ပေးလိုက်ပါပြီတရားဝင်ကြေညာလိုက်တော့တယ်ပိတ်တယ်ဆိုရင်လည်းတိတိကျကျပိတ်ဘလို့နီးနေမှဝင်လို့မရအောင်ပိတ်ရကင်တုံးကလည်းတက်မတော်ဆိုရလက်ထက်တုံးကလည်းဘလော့ကာဘလော့ကာကိုပိတ်တယ်အပညာနီးပညာသမားတွေကကြော်တာပဲအဲ့မှာ proxy တွေUS proxy ဝယ် UK proxy ဝယ်ပြီးကြော်တာပဲကြော်ပြီးတော့အဲ့ဒီလိုကြည့်တာပဲလှုပ်တာပဲဒီပေါ် website တွေနိုင်ငံတော်ကပိတ်ထားတယ်အဲနီးပညာသမားနဲ့ပေါင်းပြီးတော့ကြော်ပြီးတော့ကြည့်ကြတာပဲနော်အဲ့လိုမျိုးတွေ့ရင်အရေးကြီးပါမှာအဲ့ VPN တုံးမှု VPN ပြောင်းလဲတုံးဆွဲဖို့လုံတော်နေတဲ့ကောင်တွေကလည်းအဲ့ဒါအရေးကြီးပါမှာတော်တော်လေးအထူးဆန်းတယ်နော် Facebook တုံးလို့အရေးယူခံရမယ်တဲ့အဲ့ Facebook ကတော့မှ VPNVPN နဲ့ကြည့်လို့ဖန်ခံရမယ်ဆိုတော့တော်တော်ကြီးကိုအဆင်မပြေပါဘူးเนาะသူတို့ဘာလို့ကြံရမရဖြစ်နေကြပြီထင်ပါတယ်เนาะမလို့ရဘူးလေဗျာမလို့ရဘူးလေနိုင်ငံတော်ကဒါကိုပိတ်ပါတယ်လို့ပြောထားတာကိုဒါကို VPN ကြီးကိုကြော်ညာနေတယ်နိုင်ငံတော်ကပိတ်ပါတယ်ဆိုရင်မှအဲ့လိုမျိုး၃ရောက်ဆိုတော့တရားဝင်ကြော်ညာလာရှိလားမသိဘူးကျွန်တော်တော့မတွေ့မိသေးဘူးเนาะတကယ်လို့ရှိတယ်ဆိုရင်လည်းကျွန်တော်လင့်နေပါလိချပေးပါအောင်เนาะဒီ description ထဲမှာပါเนาะကိုနီကိုဟန်နဲ့ရအောင်တုံးခြင်းနဲ့တုံးပေါ့တော်ရှိသူတွေမတိသေးသေးတော့ပြဿနာမရှိဘူးပေါ့အဲအဲ့မှာခေါ်ပြီးတော့အခုလုံလုံရေးဂိတ်တွေရှိတယ်အဲ့ VPN တွေးတဲ့ဟာပုံမှန်တယ်များအကုန်လုံးအရေးယူပြရမှာအဲ့ဒါကျွန်တော်ကဒါနော်ဒီ Facebook ပြဿနာပေါ့နော်ဟုတ် VPN ပိတ်တဲ့ကိစ္စကသူတို့တွေကြောင့်နော်သူတို့တွေထောင်လို့အဲ့ဒါအဲ့လိုပေါ့နော်ဘောမတွေကြောင့်အဲ့လိုဖြစ်တယ်ဟုတ်ဒုက္ခရောက်စေခြင်းလို့ပြောတာမဟုတ်ဘူးနော်နိုင်ငံတော်ကလုတ်ပြီဆိုရင်တိတိကျကျလုံးမလုတ်ဘူးဆိုရင်လည်းမလုံးနဲ့ဒါကိုပြောတာဥပဒေနဲ့အညီဥပဒေစိုးမိုးရေးဆိုတာအဲ့ဒါကိုပြောတာဟောခလုံးကကျွန်တော်ဆွေးနွေးခဲ့ပြီးပါပြီနော်ပလေးဂရောင်းအလွယ်မပြောပါနဲ့ပလေးဂရောင်းမဟုတ်ဘူးပြန်ပြီးတော့တိတိကျကျစဉ်းစားကြည့်နိုင်ငံတော်ရဲ့ဗန်ဒါငွေဘလောက်ထိရောက်ဒီ NLD အစိုးရလက်ထက်မှာဒီ Facebook အတွက်အသုံးပြုသွားလဲအခု Facebook က Facebook မှာနီးပိန်းတယောက်မစ်ကောက်ပေါ်လာဂျပန်အင်းဘလူးမတ်ရသွားဒီလိုကပေးနေရမို့သူတို့ပြတ်သူတို့ကောက်တက်လို့ရနေတာအခု NUG ပေးသူဟာစီရောက်တက်လို့ရပေးလို့ဇင်မောင်အောင်လို့မင်းကိုနိုင်လို့အကုန်လုံးဘလူးမတ်တွေပေးထားတာလေ trusted တဲ့ဒါယုံကြည်ရသူတွေမဟုတ်ဘူးလေအဲယုံကြည်ရသူတွေကပဲတော်တော်လေးလားဘလူးမတ်ရတာမနာလို့ဖြစ်နေနော်ဒီတယောက်တော့အဲမှာအကြံဖတ်လုံးတော်မှုတွေလုပ်နေတာယုံကြည်ရသူတွေမဟုတ်ဘူးအကြံဖတ်လုံးတော်သူတွေကဲနော်ပြီးတော့ဒီလောက်ပါပဲနော်အဲ့တော့ဒါသူ့ဗီဒီယိုကျွန်တော်ပြပေးရတဲ့အကြောင်းအရာတော့ဒါ Facebook ပေါ့နော် VPN နေပိတ်ခံလိုက်ရတဲ့တရားခံနေပေါ့နော်ဒါသူတို့အတုထောင်သွားလုပ်တဲ့ဟာတွေပေါ့နော်မဘောမားပြီးတော့ဘာလို့ပြောလဲမသိဘူးအခုလဲကြည့် VPN ဖုန်းထဲမှာ VPN တွေ့ရင်ဖမ်းမယ်တဲ့ဒီလိုမျိုးဥပဒေဘာမှရှိလေပေါ့နော်ဒီလောက်ဒီလိုမျိုးထုတ်ပြီဆိုကြတဲ့ဒါတရားပါတို့တော်တော်လေးကိုကြောက်ရွံ့နေကြရပေါ့နော်ဒီ Facebook platform သူတို့ကတော့လုံးဝခုနကသူပြောသလိုပဲလေတပတ်တော့မခံဘူးပေါ့နော်သူတို့ page တွေပါထောင်းနေဆိုတပတ်မခံအောင်ကြာသွားတယ်ပေါ့နော်ဟုတ်ကဲ့ဒီနေ့သတင်းတွေကြည့်ပါဦးเนาะကျေနပ်မယ်လို့ထင်ပါတယ်เนาะအဲ့တော့ဗိုတာဘောသတင်းရေအခု Facebook သတင်းလေးပေါ့เนาะကျွန်တော်တိဆက်ခဲ့တာဖြစ်ပါတယ်เนาะဟုတ်ကဲ့နေ့လည်းကြာရင်လည်းကျွန်တော်နောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်တွေ့ကြမယ်เนาะအဆအဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ